Adobe After Effects lesson လေးတွေကနေမှပြန်လည်ကြိုဆိုလိုက်ပါတယ်။ကျွန်တော်တို့ရဲ့ Adobe After Effects lesson လေးတွေကမတင်ပြတာနည်းနည်းတော့ကြာသွားတယ်ပေါ့နော်။ဒီနေ့ After Effects မှာပြောပြခြင်းတဲ့အကြောင်းအရာလေးတွေကတော့ graph editor အကြောင်းပဲဖြစ်ပါတယ်။ graph editor ဆိုတာကတော့ animation keyframe တွေလုပ်တဲ့နေရာမှာသူ့ရဲ့ velocity တွေပေါ့နော် velocity ဆိုတဲ့အလျင်တွေကိုမတူညီတဲ့ပုံစံမျိုးလေးတွေသဘာဝကျအောင်ဘယ်လိုလုပ်ရတယ်เนาะဆိုတာနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ်။အဲ့ဒါမျိုးလေးကိုကြတော့ graph editor နဲ့အသုံးပြုပြီးတော့လုပ်ရတာဖြစ်ပါတယ်။ graph editor ကိုလေ့လာမယ်ဆိုရင်ကျွန်တော် After Effects မှာ speed graph နဲ့ value graph ဆိုပြီးတော့နှစ်မျိုးရှိပါတယ်။ဒီနေ့ဗီဒီယိုမှာအဲ့နှစ်မျိုးစလုံးကိုအကြံဉာဏ်ရှင်းပြပေးသွားမှာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်နဲ့အတူတူ Adobe After Effects software တွေကိုဝင်ရောက်ပြီးလေ့လာကြည့်ကြရအောင်။ Okay အခုဆိုရင်ကျွန်တော် graph editor အကြောင်းကိုလေ့လာဖို့အတွက်အရင်ဆုံး image လေးတစ်ခုဖန်တီးလိုက်ပါမယ်ဒီ rectangle လေးကိုကျွန်တော်ခု position keyframe position animation ပေါ့နော်အဲ့လေးပြုလုပ်ကြည့်မယ်ဘယ်ကနေညာကိုသွားမယ်ပေါ့နော်အဲ့တော့အရင်ဆုံးတော့5စက္ကန့်စာ animation လေးလုပ်ကြည့်မယ်အဲ့တော့ကျွန်တော်တို့အရင်ဆုံး position keyframe ဖြစ်တဲ့အတွက်ကြောင့်မလို့ position လေးကိုပြီးနှိပ်ပြီးခေါ်လိုက်မယ်ပြီးတော့ရင်သူ့ကိုကျွန်တော်0စက္ကန့်မှာဘယ်ဘက်မှာစမယ်ဘယ်လောက်ကနေစမလဲဆိုကြပါတော့ကျွန်တော်တို့ဒီ350လောက်ကနေ H tempo ကိုပဲကျွန်တော် position ဘာလို့ H tempo ကိုပဲကျွန်တော် keyframe ပေးမယ်ပြီးရင်နောက်ထပ်5စက္ကန့်5စက္ကန့်ကိုသွားလိုက်မယ်5စက္ကန့်အကြာမှာကျတော့သူ့ကိုဟိုဘက်ညာဘက်တောင်းကိုပို့လိုက်မယ်အဲဒါ1900လောက်ထားလိုက်မယ်ပေါ့နော်ဒါဆိုရင်ကျွန်တော် keyframe လေးနှစ်ခုပေါ်လာပြီပေါ့နော်keyframe လေးနှစ်ခုမြင်ရပါမယ်အဲ keyframe လေးကိုကျွန်တော်ဘာလုပ်မလဲဆိုတော့အခုသူ့ကိုကျွန်တော်တို့ play ကြည့်မယ်သူ့ကိုကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်ဒါသူဘယ်လိုရွေ့သွားတဲ့ဟာလေးကိုတွေ့ရလိမ့်မယ်အဲ့ဒါကျွန်တော်ဘယ်လိုလုပ်ချင်လဲဆိုတော့ဒါသူ့ရဲ့အရှိန်ကိုကြည့်လိုက်မယ်ဆိုရင်သူ့ရဲ့အရှိန်ကအများတန်းသူကပုံသေးဖြစ်နေတယ်ပေါ့နော်စထွက်တဲ့အရှိန်ကလည်းဒီအရှိန်ပဲရက်သွားတဲ့အရှိန်ကလည်းဒီအရှိန်ပဲတကယ်တမ်းကျွန်တော်တို့သဘာဝကျကျတခြားသော object တွေအရာဝတ္ထုတွေကကြတော့အဲ့လိုမျိုးသူ့ရဲ့ motion တွေကအဲ့လိုမျိုးပုံသေးဖြစ်နေမှာမဟုတ်ပါဘူးဥပမာ motor car တစ်စီးမဟုတ်တော့ယထာတစ်စီးကိုပဲကြည့်ပေါ့နော်ယထာတစ်စီးဆိုရင်စထွက်တဲ့အချိန်ရဲ့စထွက်ခြင်းအချိန်မှာတော့အရှိန်နဲ့နောက်ပိုင်းဖြည်းဖြည်းနဲ့မြန်လာတဲ့အရှိန်နဲ့မတူဘူးပေါ့ဖြည်းဖြည်းချင်းအရှိန်ကိုမြင့်တင်ယူလာတယ်ရက်တဲ့အခါမှာလည်းအဲ့လိုပဲရက်တဲ့အခါဥပမာ motor car တစ်စီးဆိုရင် brake အုပ်လိုက်လို့တန်းပြီးတော့ရက်သွားတာမျိုးရှိတယ်လို့ယထာရက်တယ်လို့မျိုးဖြည်းဖြည်းချင်းအချိန်ကိုတက်ပြီးတော့မှရက်သွားတာမျိုးလည်းရှိတယ်ပေါ့နော်အဲ့လိုမျိုးလုပ်ဖို့အတွက်ဆိုတော့ကျွန်တော်တို့က graph editor ကိုသုံးပြမှာဖြစ်ပါတယ် graph editor မှာဆိုရင်တော့နှစ်မျိုးနှစ်စားရှိတယ်ပေါ့နော်အဲ့ဒါက value graph နဲ့ speed graph ဆိုပြီးတော့နှစ်မျိုးရှိပါတယ်အရင်ဆုံးကျွန်တော်တို့ဒီဟာကို speed graph လေးကိုသုံးပြပြီးတော့သူကျွန်တော် adjust လုပ်ပြမယ်ပေါ့နော် speed graph ကိုဘယ်လိုသုံးမလဲဆိုရင် graph editor ကိုခေါ်ဖို့ဆိုရင်ဒီပေါ်မှာရှိတဲ့ graph editor ဆိုတဲ့ button လေးကိုကျွန်တော်နှိပ်လိုက်ရမှာဖြစ်ပါတယ်နောက်ဒီမှာ graph ပုံစံမျိုးပြောင်းသွားလိမ့်မယ်နော်ခုန keyframe တုံးစားကျွန်တော် graph ပုံစံမျိုးလေးတွေမြင်ရလိမ့်မယ်အဲ graph ဒါတို့ခုလောဆယ်မြင်ရတာတော့ speed graph ပုံစံမျိုးမြင်ရတာဖြစ်ပါတယ်ကဲလို့ speed graph နဲ့တခြားသောကျွန်တော်ပြောင်းခြင်းနဲ့ဆိုရင်တော့ဒီမှာ value graph ပြောင်းခြင်း value graph ရှိမယ် speed graph ပြောင်းခြင်း speed graph ရှိမယ်နော်အဲဒီထဲမှာပြောင်းမှာဖြစ်ပါတယ်ခုကျွန်တော်က speed graph ကိုအရင်လုပ်ပြမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ပြောင်းကြမလို့ပေါ့နော် okay အဲ့တော့ကြည့်ကြရအောင်ဒီမှာဆိုကျွန်တော် speed graph လေးကိုဘယ်လိုလုပ်မလဲဆိုဆက်ချင်းမှာသူကဆိုကြပါစို့ motor car တစ်စီးကျွန်တော်တို့စပြီးတော့ဆက်နှိုးပြီးတော့ထွက်လို့အချိန်ဖြည်းဖြည်းချင်းယူပြီးတော့မှဖြည်းဖြည်းချင်းမြန်သွားမယ်ဆိုတဲ့ပုံစံမျိုးကျွန်တော်လုပ်ကြည့်မယ်အဲ့ဒါဆိုရင်ကျွန်တော်ဆက်ချင်းမှာသူရဲ့အချိန်ကိုနှေးထားရမယ်ဆိုတော့သူအောက်ကိုကျွန်တော်ဒါသူရဲ့ pixel က250 pixel ဝန်းကျင်ကိုသူကျွန်တော်0အထိ short ချလိုက်မယ်ပြီးရင်သူနည်းနည်းလေးမြင်ကွင်းကိုရှင်းအောင်ချဲ့လိုက်မယ်ဒီအဲ့မှာ handle လေးမြင်ရမယ်ပေါ့နော်အဲ့ handle လေးနဲ့ကျွန်တော်တို့ကဆွဲလိုက်မယ်အဲဆိုရင်သူ့ရဲ့ speed ကဆက်ချင်းမှာပြေးလေးကနေပြေးချင်းမှာမြန်လာမယ်တန်ဖိုးကဒါဒီ graph ကအပေါ်ပိုင်းကိုရောက်လေ
နှုံးကမြန်လာလေပေါ့နော်သူရဲ့နှုံးကမြန်လာလေအောက်ပိုင်းမှာကျတော့သူကနှုံးကနှေးလေဆိုတဲ့သဘောမျိုးကျွန်တော်တို့ကတက်ရောက်စီပါတယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်ဆက်စချင်းဒီ10 second sorry 1 second 2 second ဝင်ကျင်လောက်ကနှစ်နေလေးကနေဖြည်းဖြည်းချင်းမှကျွန်တော်တို့ကမြန်လာမယ်4 second ရောက်တဲ့ချိန်မှာတော့အများဆုံးဖြစ်သွားမယ်ပြီးတော့မှရက်တုံငနဲ့ရက်သွားမယ်ပေါ့နော်တုံငနဲ့တော့မဟုတ်ဘူးသူကနည်းနည်းလေး break အုပ်လိုက်လို့ရက်လိုက်လို့ဥပမာမီး point ချက်နေတော့မီးနီလိုက်လို့အဲ့မှာရုပ်တရက် break အုပ်လိုက်ရတဲ့ဟာမျိုးနော်အဲ့မော်တော်ကားလေးတစ်စီးရဲ့ဟာမျိုးသဘောထားလိုက်မယ်အဲ့ဆိုကျွန်တော် play ကြည့်ရအောင်ဟောဖြည်းဖြည်းချင်းကနေမြန်လာမယ်ပြီးတော့မှတုံငနဲ့ရက်သွားမယ်နော်အဲ့လိုမျိုးလေးရမယ်ပေါ့နော်ဒီဒါကတော့ speed graph သဘောတရားဖြစ်ပါတယ်တကယ်လို့ graph ဒီမှာဆိုရင်တော့နည်းနည်းလေးအချိန်လေးကတက်သွားသေးတယ်လုံးဝခုနဲ့ဝင်တိုက်မိလို့တကလုံးလုံးတန့်သွားတဲ့ဟာမျိုးဖြစ်ချင်တော့ဒီ graph ဒီ handle လေးကိုတခါတည်းထိပ်ကိုကတ်လိုက်ပါအဲ့ဒါဆိုတော့တုံငနဲ့ရက်သွားမှာဖြစ်ပါတယ်အဲ့လိုတုံငနဲ့ရက်သွားမှာဖြစ်ပါတယ်โอเคဒါခုနလိုမျိုးနည်းနည်းလေးအချိန်လေးနည်းနည်းလေးနဲ့တက်ပြီးတော့ရက်မယ်ဆိုတော့ခုလိုမျိုးလေးပေါ့နော်ဒါမျိုးလေးလုပ်ပေးရမယ်ဒါမတူပါဘူးတော့အချိန်လေးတွေကအဲ့တော့ velocity ပေါ့နော်ကျွန်တော်တို့ဒီယူပဗေဒမှာဆိုရင်တော့ဒါ initial velocity နဲ့ final velocity ပေါ့နော်သူကစာဦးအလျင်နဲ့နောက်ဖြည်းဖြည်းနဲ့အချိန်မြင့်လာမဲ့အလျင်ပေါ့နော်အဲ့လိုမျိုးကျွန်တော်ခွဲခြားထားတာမျိုးတွေရှိပါတယ်။ဒီမှာတော့အဲ့လို velocity ဘိုင်းနဲ့မမှတ်ချင်ဘူးဆိုရင်တော့ခုနလိုအရှိန်ပေါ့နော်သူ့ရဲ့အရှိန်ဆက်စချင်းမှာဖြစ်မဲ့အရှိန်နဲ့နောက်ဆုံးမှာဖြစ်မဲ့အရှိန်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ကဒီ graph speed graph လေးနဲ့ကျွန်တော်တို့က control လုပ်ပေးရမှာဖြစ်ပါတယ်။ graph editor မှာချိန်ပြီးသွားပြီဆိုရင်တော့ပြီးသွားရင်ပြန်ပြီးတော့ graph editor လေးကိုပြန်ပိတ်လိုက်ပါဒါဆိုတော့ခုန keyframe လေးပေါ်လာလိမ့်မယ်။ keyframe လေးကကျတော့ခုနလိုပုံစံတစ်မျိုးလေးပြောင်းသွားတာကိုတွေ့ရပါလိမ့်မယ်ကျွန်တော်ပထမတွေ့တဲ့ keyframe မျိုးနဲ့မတူတော့ဘူးပေါ့နော်သူကအဲ့လို arrow ပုံစံလေးเนาะဒါကကျွန်တော် graph editor နဲ့ပြုပြင်ထားကြောင်းသိတာစေတဲ့ keyframe သင်္ကေတလေးဖြစ်ပါတယ်။ Okay ဒီတစ်ခါကျွန်တော်တို့ဒါ speed graph အကြောင်းကိုရှင်းပြပေးပြီးသွားပြီဆိုတော့ဒီတစ်ခါ value graph အကြောင်းကိုရှင်းပြမယ် value graph အကြောင်းကိုကျွန်တော်ဗာလေးနဲ့ရှင်းပြမလဲဆိုတော့ဘောလုံးလေးတစ်လုံးအောက်ကနေအပေါ်ကိုမြှောက်တင်လိုက်တဲ့သဘောတရားမျိုးနဲ့ရှင်းပြပေးပါเนาะအောက်ကနေပေါ်မြှောက်တင်လိုက်တဲ့အချိန်မှာဘောလုံးကဆက်ဆက်ထွက်ချင်းအရှိန်အမြင့်ဆုံးအရှိန်နဲ့တက်သွားမယ်ပြီးသွားရင်သူ့ရဲ့အရှိန်ကုန်သွားတဲ့လေပေါ်ရောက်သွားတဲ့အချိန်မှာသူအရှိန်ကုန်သွားတဲ့နေရာလောက်ရောက်ခံဒီမှာဖြည်းဖြည်းချင်းအရှိန်လေးတက်သွားပြီးလုံးဝရပ်တန့်သွားမယ်ပြီးတော့မှအရှိန်ကုန်သွားတဲ့အချိန်မှာပြန်ပြီးတော့ကမ္ဘာဆွဲအားကြောင့်အောက်ကိုပြန်ပြီးပြုတ်ကျလာမယ်အဲ့ဒီသဘောတရားလေးကိုကျွန်တော်တို့လက်တွေ့စမ်းသပ်ကြည့်ရအောင်အဲ့တော့ကျွန်တော်အရင်ဆုံးကျွန်တော်တို့က position keyframe လေးကိုပေးရမှာဖြစ်တဲ့အတွက်ကြောင့်မလို့ point position လေးကိုအရင်ခေါ်လိုက်မယ် okay အဲ့ဒီမှာစသချင်းမှာဒီကနေ position keyframe လေးကိုပေးလိုက်မယ်ပေါ့နော်ဒီကောင်ကျွန်တော်ဘယ်လောက်ကြာထားမလဲဆိုတော့ခဏ5စက္ကန့်အထိပဲဒီကောင်တော့ sorry 2စက္ကန့်ပေါ့နော်2စက္ကန့်2စက္ကန့်မှာသူ့ကိုကျွန်တော်တို့ဘယ်လောက်ထိအမြင့်ဆုံးပေါ့နော်အမြင့်ဆုံးကိုတော့သွားလိုက်မယ်ပေါ့နော် okay ဒါ2စက္ကန့်အဲ့တော့4စက္ကန့်အရောက်မှာကျတော့သူကအောက်ကိုပြန်ပြီးပြုတ်ကျလာမယ်okayအဲ့တော့အဲ့ဒီအခုလုပ်ထားတဲ့ animation လေးကိုကျွန်တော်တို့ပြန်ပြီး play ကြည့်မယ်ဆိုရင်ဘယ်လိုမျိုးမြင်ရမလဲဆိုတော့သူရဲ့အရှိန်ကအခုချိန်ထိကတော့လက်တလောအားလုံးအရှိန်ကသူ stable ဖြစ်နေတယ်ပေါ့နော်အစာအဆုံးကသူနေတာမြန်တာတူတူကြီးပဲဖြစ်နေလိမ့်မယ်အဲ့လိုကျွန်တော်တို့ခုနပြောထားသလိုမျိုးဘောလုံးလေးတစ်လုံးကိုအောက်ကနေအပေါ်ကိုလီဘောကိုပြစ်တင်လိုက်သလိုမျိုးပုံစံလေးဖြစ်အောင်လို့ဒီကကျွန်တော်တို့ဗာနဲ့စမ်းသပ်ကြည့်မလဲဆိုတော့ graph editor တွေကမှာ value graph လေးနဲ့စမ်းသပ်ကြည့်မယ်အဲ့တော့ဒီထဲမှာ choose graph type and option ဆိုတဲ့ထဲမှာဝင်ပြီးတော့မှ edit value graph ဆိုတာလေးကိုကျွန်တော်ရေးပြလိုက်မယ်နော်အဲဆိုကျွန်တော်အခုလိုလေးမြင်ရလိမ့်မယ်ပထမ key frame ပြီးရင်အပေါ်တက်သွားတဲ့ key frame နော်ပြင်ကျလာတဲ့ key frame ဖြစ်ပါတယ်အဲ့မှာကျွန်တော် handle လေးတွေဆွဲထုတ်ဖို့လိုတယ်ဒီ handle လေးအခုလိုမျိုး handle လေးတွေမမြင်ရဘူးဖြစ်နေနော်အဲ့တော့သူ့ကိုကျွန်တော်တို့ကဒီ linear အစားကျွန်တော်တို့ဒီ point 3 point သလုံးကိုကျွန်တော်တို့ select မှတ်ပြီးတော့မှသူ့ကိုကျွန်တော်အခုလိုမျိုးလေး ease လုပ်ပေးရမယ်ဒါဆိုလိုမျိုးလေး cap ပုံစံလေးဖြစ်သွားအောင်ပေါ့နော် cap ပုံစံလေးဖြစ်သွားအောင်လုပ်ပေးရမယ်ဒါပေမဲ့အဓိကကျွန်တော်တို့ကပြဿနာ handle လေးရှိမနေဘူး handle လေးရှိမှကျွန်တော်တို့ adjust လုပ်လို့
စင်ပြင်ပါပေါ့နော် handle လေးမရှိတာဘာကြောင့်လဲဆိုတော့ဒီမှာဆိုတော့သူ့ position မှာ x တန်ဖိုးနဲ့ y တန်ဖိုးကနှစ်ခုလုံးကရောထွေးနေတယ်အဲ့တော့ဒီမှာ x ကိုကြတော့သူအနီရောင် graph line လေးနဲ့ကိုစားပြုပြီးတော့ y ကိုကြတော့အစိမ်းရောင် graph line လေးနဲ့ကိုစားပြုတယ်နော်အဲ့တော့ကြောင့်မလို့ကျွန်တော်တို့ကရောထွေးနေတာဖြစ်ပါတယ်အဲ့တော့သူ့ကိုမရောထွေးအောင်တက်စီဖြစ်သွားအောင်လို့ဒီ position လေးမှာ separate dimension ဆိုတာလေးကိုရေးပေးရမယ်နော် separate dimension ဆိုတာ dimension နှစ်ခုသူ x dimension နဲ့ y dimension ကိုနော်သူကတက်စီခွဲထုတ်ပလိုက်မယ်ဆိုတဲ့သဘောမျိုးပေါ့နော်အဲ့မျိုးလေးတွေကိုကျွန်တော်ရေးပေးလိုက်မယ်ဆိုရင်ဒါဆိုရင် x တက် y တက် x position တက် y position တက်ဖြစ်သွားပြီပေါ့နော်အဲ့ဆိုရင်သူ့ကို select မှတ်လိုက်မယ်ဆိုရင် handle လေးတွေမြင်လာမှာဖြစ်ပါတယ်ဒါဆို handle လေးမြင်လာပြီပေါ့နော် okay အဲ့တော့ကျွန်တော်ဒီမှာစဉ်းစားကြည့်မယ်ဆိုရင်ဆက်ချင်းမှာသူ့ကိုကျွန်တော်တို့ကအချိန်နဲ့သူကတက်သွားမယ်ပြီးရင်လေရောက်မှာဖြည်းဖြည်းချင်းငြိမ်သွားမယ်ပြီးတော့မှအောက်ကိုပြန်ကျလာမယ်ဆိုတော့အနေအထားမျိုးကိုရောက်လာမှာဖြစ်ပါတယ်အဲ့တော့ဆက်ချင်းသူအချိန်ပြင်းပြင်းနဲ့မြင့်တက်ခြင်းနဲ့ဆိုရင်သူပို့ပြီးတော့ဒီကောင်းကိုမလုပ်ကြည့်မလဲဆိုတော့ပို့ပြီးတော့အခုလိုမျိုးပြင်လိုက်တာပေါ့နော်ဒါဆိုရင်ပို့ပြီးတော့အချိန်ပြင်းသွားမယ်စသထွက်ခြင်းမှာပို့ပြီးတော့click နဲ့တက်သွားတယ်ပေါ့နော်အဲ့လိုမျိုးဖြစ်သွားလိမ့်မယ်အဲ့တော့များလုံးသွားတဲ့ဆိုရင်ကိုယ့်ကိုပြန် short ပေါ့နော်ဒီ graph editor လေးတွေကကိုယ့်ကိုဒါထိန်းချုပ်ပြီးတော့သူ့ရဲ့ motion တွေကိုဖန်တီးရမှာဖြစ်ပါတယ်ဒါကတော့ the value graph ဖြစ်ပါတယ် value graph နဲ့ speed graph နဲ့မတူတာ value graph ကကြောင့်သူ့ရဲ့တန်ဖိုးအတိုင်းကိုကျွန်တော်တို့ကဒီ graph ရင်းလေးတွေနဲ့ adjust လုပ်ပေးရတာဖြစ်ပါတယ် speed graph ကကြတော့ခုနသူ့ရဲ့အရှိန်နှုန်းပေါ့နော်အရှိန်နှုန်းကိုကျွန်တော်တို့က graph line လေးတွေနဲ့ပြန်ပြီးတော့ control လုပ်ရတာဖြစ်ပါတယ်เนาะဒီသဘောတရားချင်းကတော့ဘာနဲ့လုပ်အတူပါပဲကျွန်တော်တို့ speed graph ကိုအားတန်တဲ့သူကတော့ speed graph နဲ့လုပ်ပြီးတော့ value graph ကိုအားတန်တဲ့သူကတော့ value graph နဲ့လုပ်ရမှာဖြစ်ပါတယ်အဲ့တော့ကိုယ်အဆင်ပြေတဲ့ဟာနဲ့လုပ်တူပဲသဘောတရားချင်းကဒီခုလိုမျိုးလုပ်ချင်တဲ့ဟာမျိုးကိုလည်းကျွန်တော်တို့ကခုနက value graph မဟုတ်ဘဲနဲ့ speed graph နဲ့လုပ်ချင်လည်းရပါတယ်တူပါပဲ okay အခုပြသွားတာတွေကတော့ graph editor မှာ speed graph နဲ့ value graph ကိုဘယ်လိုအသုံးပြုရတယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်အခုလို After Effects မှာလေ့လာလိုက်တဲ့အခါကျတော့ graph editor က graph တွေကိုအသုံးပြုပြီးတော့ကျွန်တော်တို့ရဲ့ keyframe တွေနော်သူရဲ့ speed တွေပေါ့နော် speed တွေနောက်အလျင်တွေ velocity တွေကိုဘယ်လိုမျိုး adjust လုပ်လို့ရတယ်ဘယ်လိုမျိုးကစားလို့ရတယ်ဆိုတာကိုပို့ပြီးတော့အသေးစိတ်ကြသိရှိသွားပြီလို့မျှော်လင့်ပါတယ်ဒီကျွန်တော်ရဲ့ဗီဒီယိုလေးကိုနားမလည်တာရှိလို့ပဲဖြစ်စေအကြံပြုဆွေးနွေးနေတာရှိလို့ပဲဖြစ်စေတခြားသောမေးမြန်းနေတာရှိလို့ပဲဖြစ်စေဒီဗီဒီယိုအောက်က comment လေးထဲမှာဝင်ပြီးတော့ရေးပေးခဲ့ဖို့လည်းဖိတ်ခေါ်ချင်ပါတယ်အဲ့တော့ဒီနေ့ဗီဒီယိုတော့ဒီလောက်နဲ့ပဲဆုံးသက်လိုက်ပါမယ်နောက်နေ့ဗီဒီယိုလေးကြရင်တော့ထပ်မံပြီးတော့ဆုံတွေ့ကြမယ်နော်